တာနာနှစ်2566ခုနှစ်မြန်မာတက္ကသိုလ်1384ခုနှစ်တပေါင်းလာ2023ခုနှစ်မတ်လတလတာဩဇာတန်နေ့ရက်ရဖြစ်ပါတယ်ဤလအတွင်းမှာမတ်လ5ရက်တနင်္ဂနွေနေ့ဟာတပေါင်းလာပြည့်နေ့ရက်ရစာနေ့လည်းဖြစ်တယ်မတ်လ5ရက်တနင်္ဂနွေနေ့ဟာတပေါင်းလာပြည့်ရက်ရစာဖြစ်တယ်မတ်လ20ရက်တနင်္ဂနွေလာနေ့ဟာတပေါင်းလာကွယ်နေ့ဖြစ်ပါတယ်ဒီလအတွင်းမှာနဂါကောင်အပြောင်းလဲရှိပါတယ်ဟာလားနဂါကောင်မူတီဗီလောက်ရတဲ့ပုံကိုယ်တွေအတွက်တော့ခြေထုံလဲမပယ်ကောင်ဈေးတုံးလဲမလွယ်ကောင်ဆိုတဲ့အတိုင်းပဲเนาะအဲမိမိတို့အနေနဲ့ချောင်ကျင်တင့်တာခရီးသွားလာမှုအိမ်ဆောက်ပနဲ့အဆရှိတာတွေကိုတည်ထားပေါ့ဒီလအတွင်းမှာဆိုလို့ရှိရင်15ရက်3လ2023ဗုဒ္ဓဖူးနေ့မှာပြန်ပြောပြပါမယ်15ရက်3လ2023ဗုဒ္ဓဖူးနေ့မှာနဂါကောင်အနောက်ရက်သူလှဲ့တယ်15ရက်3လ2023ဘုဒ္ဓဖူးနေမှာငကားကောင်းအနောက်ရက်လှဲ့တယ်အမိကအရှိပန်အရက်ကိုလှဲ့တယ်ထို့အတူပဲကြောကတောင်ရက်ဝမ်းကမြောက်ရက်တို့အတီးတီးလှဲ့နေကြတယ်ဒါကြောင့်နတ်နေငကားမှလဲစားနဲ့ဆိုတဲ့အတိုင်းပဲပြုမှုဆောင်ရွက်ပေးကြဖို့လည်းလိုအပ်ပါတယ်ကြီးရဲ့၃လပိုင်းအတွင်းမှာဟောစဒန်ကြီးနဲ့ပတ်သက်ပြီးဆရာကဟောအရင်အတုသဖြင့်အများအပြည့်အများနဲ့ပတ်သက်ပြီးဟောအရင်ကျမ်းမာရေးနဲ့ပတ်သက်ပြီးဒီ၃လပိုင်းအတွင်းမှာနှလုံးနဲ့ပတ်သက်သောကျမ်းမာရေးငကိုအရှိခံရှိအားနဲ့သူများဂယုဆိုင်စင်ရင်တဲ့အတရှိမဝါရာရရင်တုံပန်းတုံနေပန်းနာရင်ကြနှာစည်းမှုတွေဒီလိုမျိုးတွေအဖြစ်များတတ်တဲ့သဖြင့်ငယ်ရွယ်သောကလေးငယ်များနဲ့ကလေးမိခင်များပုံမှုဂယုဆိုင်တင့်တဲ့ကာလဖြစ်ပါတယ်ခင်ဗျာဒီလအတွင်းမှာဟောစဒန်ကြီးအနေနဲ့ခရီးသွားဆိုင်ရာကိစ္စများဘာသာရေးဆိုင်ရာကိစ္စရများအမှုပညာဆိုင်ရာကိစ္စရများအထူးအားကောင်းနေပါတယ်ခင်ဗျာတိုးချဲလှုပ်ဆောင်ရန်ကောင်းဆုံးကာလပဲဖြစ်တယ်ထို့အတူရွှေစည်းကြောင်းမြတ်ယတနာအလားကုန်အဆရှိတဲ့အလကုံဖန်စီဟောလာတံပိုးကြီးတဲ့လက်ဝဲလက်စားယတနာတွေဈေးကောင်းခြင်းဈေးတက်ခြင်းတွေကြုံရလိမ့်မယ်။နိုင်ငံခြားခရီးသွားပတ်စပို့ဗီဇာပြပခရီးသွားကိစ္စမှုတွေမှာအနှဲငယ်ကြံကြပြီးစိတ်မောလူမောဖြစ်ရခြင်းငွေကုန်ကြေးကျများခြင်းမျိုးတွေကြုံရတတ်တဲ့တတိထားပြုမှုပြီးပုံမောစူးစမ်းရုံကန်တင်ပါတယ်။စက်ပစ္စည်းစားတောက်ကုန်စံစီစိတ်စားအစားအသောက်နဲ့ပတ်သက်တာစိုက်ပျိုးသီးနှံနဲ့ပတ်သက်တဲ့အရာမျိုးတွေဟုတ်လားဈေးမြုံနှုံမငိမ့်မတက်ဖြစ်တတ်တာမျိုးရှားပါတာမျိုးထို့အတူစိုက်ပျိုးသီးနှံပုံမှန်ဟုတ်လားမဖြစ်ထွန်းတာမျိုးဒီလိုမျိုးဥဒုရာတိမမှန်မှုတွေကြောင့်အနှဲငယ်လေးအခက်အခဲလေးတွေကြုံရနိုင်တာမျိုးဈေးတက်နိုင်တာမျိုးတွေကြုံရနိုင်ပါလေခင်ဗျာထို့အတူဤလအတွင်းမှာမိမိတို့ရဲ့လုပ်ငန်းဆိုင်ရာနဲ့ပတ်သက်လို့တိုးချဲ့လုပ်ကြိုင်မှုကောင်းတယ်ထို့အတူပဲတိုးချဲ့လုပ်ကြိုင်တဲ့အခါမှာလည်းမိမိဟာလက်ချီမှာလက်တွေ့လုပ်နေသောလုပ်ငန်းတွေကိုတိုးချက်လောက်ကင်ကိုကောင်းတဲ့ကာလဖြစ်တယ်ဆိုတော့ထို့တော့မမြင်မဆန်းတဲ့ရန်တန်လောက်ရမယ့်အလုပ်တွေမှာတော့မစွန်စားတင့်ကြောင်းဆရာကထပ်လောက်ပါတယ်လုပ်ငန်းနဲ့ပတ်သက်၍ဖြစ်စီအိမ်တွင်းနဲ့ပတ်သက်အိမ်တွင်းရေးပြဿနာအကြောင်းဖြစ်စီတာသမီတွေတပီးတာသမီအဆရှိတဲ့အရာမျိုးလေးတွေကိုတတိထားပြုမှုဆောင်ရွက်တင်ပြီးထိုသူတွေကြောင့်အနှဲငယ်လေးစိတ်အနှဲငယ်တော့ကဖြစ်စရာလာမျိုးဖြစ်ပါတယ်ခင်ဗျာနော်ဟုတ်ဒူဟလာငယ်ရွယ်တဲ့သူတွေဖို့ကတော့မေတ္တာကြီးနဲ့ပတ်သက်ရင်เนาะဂျီဆရာ၃လပိုင်းတွင်ဟောစတန်ကြီးကိုဟောပေးနေတာပါเนาะဘာနေသားမှမရောက်သေးပါဘူးငယ်ရွယ်သူတွေဖို့မေတ္တာကြီးနဲ့ပတ်သက်လာရင်အပြောင်းအလဲအတက်အကျများပြီးတော့เนาะဟလာဟိုမျက်နှာပွင့်လန်းရင်လည်းသူများနဲ့မတူပကတိပွင့်လန်းနေပြီးတော့ဟလာမိမိတို့အနေနဲ့အဲမျက်နှာကျတော့လေဒီလိုမျိုးပေါ့အပြောင်းအလဲအတက်ကျအပွင့်တရအကျတရဒီလိုမျိုးညံမျိုးများစွာဖြစ်တည်နေတဲ့အတွက်မိမိတို့အနေနဲ့အရှင်နေနဲ့အရှင်ကောင်ကိုပြောင်းလဲလုပ်ယူတင်ပါတယ်ထို့အတူပဲသမီးကြီးစားများအနေနဲ့ကတော့မိမိရှိသူအပေါ်မှာနားလည်မှုလွဲတာမျိုးသဘောထားမတိုက်ဆိုင်တာမျိုးတွေဟာလားကိစ္စတစ်ခုခုကိုဟောလားဟိုတိုင်မင်းညိနိုင်ကမှသို့မဟုတ်ရိုးစွတ်ဆွတ်ဆွဲကမှပြဿနာလေးတွေအခြေတင်ပေါ်လာနိုင်ပြီးဟာလားစိတ်ဆိုးစိတ်ကောက်တာမျိုးပြက်စဲရက်စဲတာမျိုးရက်တန့်သွားတာမျိုးလေးတွေကြုံရနိုင်တဲ့အတွက်ဒီရက်၃လပိုင်းအတွင်းမှာသမီးကြီးစားတွေအနေနဲ့ကတော့တတိထားပြုမှုရန်လိုအပ်တဲ့စနိုက်ကြော်ခံရတတ်တယ်ပေါ့အိမ်တော်ကြီးမှာတော့ဆူဆူဝါးဝါမရှိလာဘူးသို့တော်သားသမီးကိစ္စအိမ်တွင်းမှုပြဿနာမျိုးတွေကြောင့်ဖြစ်စေအိမ်ဆောင်မှုကိစ္စလုပ်ငန်းဆိုင်ရာတိုးချဲ့မှုကိစ္စလေးတွေကြောင့်အိမ်တော်ကြီးပမာဟာလားတဖက်အိမ်တော်ဘက်ကိုဟာလားဖြစ်စေသားသမီးကိုဖြစ်စေအချိန်မပေးနိုင်တာမျိုးစိတ်မောလူမောဖြစ်ရတတ်တယ်မိမိတို့အနေနဲ့လုပ်ငန်းနဲ့ပတ်သက်လို့အိမ်တွင်းရေးနဲ့ပတ်သက်လို့များစွာအခက်အခဲအကြံတဲလေးတွေရုတ်တရက်တမဟုတ်ချင်းပြောင်းလဲသွားတဲ့အခါအထိုက်အခိုက်ဆုံးအတက်ပညာမကောင်းတဲ့အတက်ပညာတွေဝင်လာတတ်ကြောင်းဆရာကထလောင်းအတိပေးလို့လေဟောစတန်ကြီးနဲ့ပတ်သက်ပြီးတော့
ဒီလအတွင်းမှာဒီနေရာမှာဆရာတခုပြောလို့တာကဟောဇရန်ဟာဟောဇရန်မြဖြစ်ပါတယ်ဟောဇရန်ကိုဟောဇရန်လို့ပဲမြင်စေလို့ပါတယ်အွန်လိုင်းဆိုရှယ်မီဒီယာမှာဘာသာရေးဆိုင်ရာကိစ္စတွေသို့မဟုတ်ဘာသာရေးနဲ့ပတ်သက်ပြီးဖြစ်စေနော်ဟာလာပြဿနာရှုပ်လေးတွေပေါ်လာတာမျိုးတွေအငင်းပွားလေးတွေကြုံရတတ်ပါတယ်ထို့အတူပဲဟောလာအွန်လိုင်းဆိုရှယ်မီဒီယာမှာမဟုတ်မှန်ကောလာထာလာတဲ့တင်ဒီကြားရတတ်တယ်ထင်ရှားကြော်ကြားသောဖျားစီတွေထီတော့မြေခါချင်းမျိုးတွေကြားရနိုင်ပါတယ်မဖြစ်ပါစေနဲ့လို့ဆုတောင်းပါမှာပေါ့ကပဟောဇရန်ကြီးအနေနဲ့ဒီရသုံးလပိုင်းအတွင်းမှာထင်ရှားကြော်ကြားသောခေါင်းဆောင်တို့ကပဟောဇရန်ကြီးဟောဇရန်ဟာဟောဇရန်မြတ်ဖြစ်ပါတယ်ဆိုတဲ့အကြောင်းထားလောင်းအတည်ပြုလိုပါတယ်ကပဟောဇရန်ကြီးအနေနဲ့ထင်ရှားကြော်ကြားသောဟာလာခေါင်းဆောင်ကြီးတွေအပြောင်းအလဲဖြစ်တာမျိုးနာရေးသတင်းတွေကျမ်းမာရေးသတင်းတွေကြားရတတ်ပါတယ်လေချောင်းဆိုင်ရာမျိုးတွေဟာလာခရီးသွားလာမှုဆိုင်ရာကိစ္စရပ်တွေမှာထင်ကိုကြံ့ကြာခြင်းမျိုးလေးတွေကြောင့်အနေငယ်ထိခိုက်ဒဏ်ရာရပျက်စီးတတ်တဲ့သဘောလေးအနေငယ်ရှိနေပါတယ်ဆိုတဲ့အကြောင်းဆရာကထလောင်းပါတယ်ဒါကတော့ကပဟောဇရန်ကြီးပေါ့ဆိုတော့ဒီရက်3လပိုင်းအတွင်းမှာမိမိတို့အနေနဲ့မိတ်ဆွေများအားလုံးတို့အကျိုးပေးသောအရာမှာအဝါရောင်အသားရောင်ခဲရောင်ဖြစ်ပါတယ်တို့တူပဲအကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့၄ကဏ္ဍ၈ကဏ္ဍ၂ကဏ္ဍဖြစ်ပါတယ်မိမိတို့အတွက်အကျိုးပေးအားသာပြီးကံတရားရဲ့အထောက်အကူကိုရရှိစေရန်ကြာစာပရိတနင်းလာရက်မှာဖြစ်စေသာသမီတွေနဲ့တွဲလောက်တာမျိုးဖြစ်စေအကျိုးပေးပါတယ်အထူးသဖြင့်ဂယုဆိုင်ဆင်ကျင်ပေးရမှာကတော့အနတ်ရောင်အစိမ်းရောင်ဖြစ်ပါတယ်နော်အထူးဆင်ကျင်ပေးရမယ့်ကဏ္ဍအနေနဲ့ဆယ်ပြည့်ရာပြည့်ထောင်ပြည့်တွေကိုဂယုဆိုင်ဆင်ကျင်ပေးပါတယ်ဤလအတွင်းအိမ်ဆောက်ပနရရေတွင်းတူးလို့တဲ့မိတ်ဆွေတွေအနေနဲ့မတ်လအင်္ဂလိပ်လိုပြောပါမယ်မတ်လ၄ရက်၁၈ရက်၂၂ရက်နေ့မှာကောင်းပါလေစိတ်ဆက်လက်ထမင်္ဂလာပြုလို့သူများအနေနဲ့ကတော့၁၉ရက်၂၈ရက်၃၁ရက်နေ့အင်္ဂလိပ်လိုနော်မတ်လ၁၉ရက်၂၈ရက်၃၁ရက်နေ့ဒီမှာပြုလို့ရကောင်းပါလေဆိုအလူမင်္ဂလာရှင်ပြုယဟန်ခံအခါတော်ပေးအနေနဲ့မတ်လ၅ရက်၂၀ရက်22ရက်နေ့ဒီဟာမိတ်ဆွေတို့အထောက်အကူဖြစ်စီမှာအသေးကြပဲဖြစ်တယ်เนาะချဲပေသူတိုင်းဆရာလို့ရုပ်ချောပါစီเนาะဤလအတွင်းအဆောင်အနေနဲ့ပြုတ်လို့လိုတဲ့မိတ်ဆွေများအနေနဲ့ကတော့ကျွန်းနဲ့သားနဲ့တန်လျက်ပြုတ်လို့ပြီးတော့မိမိတို့လုပ်ငန်းဆိုင်ရာကိစ္စရမိမိတို့အလိုရှိရာအဝဝါကိုအောင်မြင်အောင်ကျွန်းနဲ့သားနဲ့တန်လျက်လုပ်ပါကအတိုက်ခိုက်กินလို့အောင်မြင်အစဉ်ပြေမှုတွေရရှိလာပါလိမ့်မယ်ငွေကြေးကိစ္စပြိုင်မှกินအောင်ဟုတ်လားအဆဆာရရအောင်မြင်အောင်ကျွတ်နတ်သားနဲ့တန်လျက်လုပ်ပါခင်ဗျာအဋိဌံပြုလို့ကကိုနှဝင်းမိုးလင်းမှာတည်မယ်ဆိုတဲ့အတိုင်းမိတ်ဆွေတို့အနေနဲ့ကိုနှဝင်းအဋိဌံဝင်တာမျိုးကိုရဲ့အဋိဌံဝင်တာမျိုးမိမိတို့ကြိုက်နှစ်သက်ရာ24ပဋ္ဌာန်းဘာသာတရားကိုကိုရဲ့တည်တည်အဋိဌံဝင်မှာဒီအခါစိတ်အကြံမြောက်သွားပါလိမ့်မယ်ခင်ဗျာဤလအတွင်းမှာဆရာငယ်အနေနဲ့စကားလက်ဆောင်ပေးရတဲ့အခါဒီမတ်လအတွင်းမှာပညာဟူတီကအကြောင်းအကျိုးအကောင်းဆုံးကိုခွဲခြားပိုင်းခြားနိုင်သောဉာဏ်ကိုဆိုလိုခြင်းဖြစ်ကြောင်းဆရာတို့ကြားသိနားလည်မှတ်သားရတယ်။သို့တော့ပညာရှင်မဖြစ်သေးကြောင်းဆရာကထပ်လောင်းစကားလက်ဆောင်ပေးလိုတယ်။အကြောင်းကမိတ်ဆွေတို့အနေနဲ့ပညာဆိုတာအဆိုးအကောင်းအကျိုးအကြောင်းကိုခွဲခြားနိုင်တိုင်းပညာရှိမဖြစ်နိုင်တယ်လို့ပညာရှင်မဖြစ်နိုင်ပဲပညာသိအဖြစ်တာဖြစ်နိုင်ပြီးတဲ့အခါမိမိတို့အနေနဲ့အဆိုးကိုအဆိုးမှန်သိရင်ရှင်းစင်ကျင်ပြီးတဲ့အခါအကောင်းကိုအကောင်းမှန်သိလို့ပြုမှုကျင့်ကြံသူကလားပညာရှင်နဲ့ပကတိပညာတတ်ပညာရှိနဲ့ပြည့်စုံကြောင်းဆရာကထပ်လောင်းပြောလို့ကြောင်းဆရာကပြောကြလို့လေနောက်တစ်ခုအနေနဲ့ဆရာကဒီရက်မတ်လအတွင်းမှာမိတ်ဆွေများအားလုံးအတွက်စကားလက်ဆောင်လေးနောက်ထပ်တစ်ခုထပ်လောင်းပေးပါလေခြေလာကအတိုင်းနဲ့ဆရာပေးချင်ပါတယ်ကံဒီအလုတ်ဖြစ်တယ်အလုတ်ဒီကံဖြစ်တယ်ဒါကြောင့်အလုတ်လုံနေတော့သူဟာကံကိုဖန်တီးနိုင်စွမ်းရှိသူဖြစ်ပြီးကောင်းသောအလုပ်ကိုလုပ်တော်သူသည်ကံကောင်းခြင်းတွေရရှိလာမှာပါဆိုတဲ့အကြောင်းဆရာကပြောရင်းနဲ့ထပ်လောင်းပြောကြားလို့တယ်ဤကမတ်လအတွက်ဟောဇရန် PE ကဲကျေးဇူးတင်ပါတယ်